ကျမတို့ကတော့ဒီလိုမျိုးလုပ်ရမယ်ဆိုတာကျမကျေးဇူးရှင်လေဒါကြတော့ကောင်းကောင်းမဟုတ်ဆက်ဆက်နေဆက်ဆက်ရမှာပေါ့ကျန်တဲ့ဟာကတော့လိုက်ပြီးတော့ကျမဖားမနေဘူးသူတို့ပြောသလိုငါမဟုတ်ဘူးသူတို့ကလည်းငါအကြောင်းကိုလေငါမနစ်စာလေးကြည့်ပြီးတော့ပဲဆုံးဖြတ်ရတာဆိုတော့သူတို့ကလည်းပြတ်မရှိဘူးလေကိုပြည့်ကြည့်ဦးကသင်ပေးထားတဲ့စကားလေးတစ်ခုရှိတယ်ပထမတစ်ချက်အနုပညာစော်ကားတဲ့အလုပ်
ကျမအပြောခံနိုင်တယ်ဘာလို့လဲဆိုတော့ကလေးတွေလှုပ်လှုပ်ရအောင်မတော်ဘာလို့ငိုလဲငိုပြမုံတော့ထိတ်တဲ့မမောကကျတော့ရွှေမဲလေးမှာပေါ့နော်အရန်နာမည်ကြီးရဲ့ဆေးရွှေနာဆိုင်လည်းဖြစ်တယ်အားလုံးကလည်းချစ်ကြတယ်အမကိုအဲဆွေကလည်းသူ့ရဲ့ပွဲတိုင်းမှာပါပစ်တယ်ပေါ့နော်ပါပစ်တာများတယ်ဆွေမဲလေးမှာရှိရဆိုပါပစ်တယ်ပေါ့ဒီတစ်ခေါက်တော့အမကဒါလုံးဝကိုပါဝင်ရမယ်အဲဈေးတူတူရောင်းရမယ်ဆိုပြီးခေါ်လို့ရောက်ခဲ့တာပါကိုယ်ထိတ်မပါဘူးအဲ့လိုပါပဲကိုကကိုရဲ့ကိုကိုခေါ်ထားတဲ့တော့ကိုကအာဒီအလုံးနဲ့ပတ်သက်လို့ရှက်လို့လည်းမရဘူးဆိုတော့အကုန်လုံးပျော်ကြအောင်လို့ဒါကကြတာအဲတိုင်ရအဲ့ဒါသဘောကျတယ်အမေတို့ရှက်တယ်ဒါပေမဲ့ပြန်ကြည့်တော့ရှက်စရာကြီးတော့ရှိမပါရင်မဖြစ်တော့မဟုတ်ပါဘူးရှင်ဟိုအခုတောင်မှပဲတိမနေရတကပါတယ်ထင်နေမှဆိုနေရတကပါတဲ့အကြောင်းအရာဆွေအလုံးလုံးနေရပါအလုံးကခေါ်လို့သူတို့ကလည်းသူတို့ဘက်မှာဆွေရဈေးရောင်းကူရတယ်အဲ့လိုအလုံးလုံးတာပါအဲ့ကြတော့သူတို့အတွက်သူတို့ကလည်းအကျိုးရှိလို့လုပ်ငန်းရှင်တွေကခေါ်တာပေါ့နော်ဆွေကလည်းအဲ့ကြတော့ကိုကအမှုပညာကြီးယူထားတဲ့အတွက်တာဝန်ကြီးအောင်လုပ်ပေးရပါတယ်အဲ့ကြတော့အင်တာဗျူးဖြေရတာလေးတွေရှိတယ်အဲသူတို့ရဲ့ဒီကိုကိုခေါ်ကြတဲ့ရပေါ့နော်ကိုလုပ်ပေးရမယ့်တာဝန်တွေရှိရပေါ့နော်အင်တာဗျူးဖြေရမယ်ဈေးကူရောင်းရမယ်ဆွေကိုယ်တိုင်ကလည်းစိတ်ဆိုင် live stream တွေလုပ်နေတဲ့အတွက်စိတ်ဆိုင်နေရတာကိုကဒီဘယ်လိုပြောရမလဲဒီဟာလဲဝါသနာလဲပါတယ်ကိုရဲ့ကိုချစ်တဲ့ customer တွေရှိတယ် live stream တွေမှာရောင်းထားတဲ့အတွက်ကိုဆရာဝယ်တဲ့ customer တွေရှိတယ်အဲ့အတွက်စိတ်ဆိုင်နေရကိုခေါ်တဲ့အတွက်ဒီအလုပ်ကလေးလုပ်နေရတော့ပေါ့နော်အဲတွားရတာပါအမှန်တိုင်းပြောလို့ရှိရင်စိတ်ကစောင့်နေလို့ကျမကြီးကတကယ်တမ်းသူများလို့ကောင်းတာမဟုတ်ဘူးပြန်ပြီဆိုရင်ခြေထောက်ကြီးကရောင်းနေပြီဝေဘန်တိုက်ခိုက်တာရယ်လို့မဟုတ်ပါဘူးဆွစ်ထင်ပါတယ်လူဆိုတာကကိုယ့်ရဲ့အကြောင်းကိုဒီအင်တာဗျူးမှာပဲသိရမလားဟိုကျမတစ်ချိန်လုံးပါနေတော့ကြတော့တချို့ကြလည်းမျက်စိနှောက်ရယ်လည်းနှောက်မှာပေါ့ပြီးတော့တချို့စားလည်းအမှုပညာရှင်တွေကခင်ရတယ်ဆွစ်ကလွန်ခဲ့တဲ့10နှစ်15နှစ်လောက်ကြတယ်ဒီအမှုပညာရှင်တွေနဲ့ခင်လာတာဒီလုံးမလုံးခင်ခဲ့တယ်အဲ့ဒါကိုမသိဘူးလေမသိတော့ကြတော့အဲသူကတစ်ချိန်လုံးအကုန်လုံးရဲ့တငယ်ချင်းလားတို့ဘာလို့ဖြစ်ကုန်နေဆိုတာကမသိကြလို့ပါလူဆိုတာတော့ကြိုက်ရင်ကြိုက်တယ်မကြိုက်ရင်ကြိုက်ဘူးဟိုဝုံးမှာပဲကွာတိလားအဲ့လိုမျိုးပေါ့အမျိုးမျိုးရှိရယ်လေကို့ပဲချစ်တဲ့လူပဲရှိတာတော့ပဲဟုတ်ပါမလဲမုန်းတဲ့လူလည်းရှိတယ်အမြင်ကတ်တဲ့လူလည်းရှိမှာပဲလေကျမကိုလေဟိုကိုပြတီဦးကတင်ပေးထားတဲ့စကားလေးတစ်ခုရှိတယ်တီတီကဘာပြောလဲဆိုတော့ဆွေကအရင်တော့ဆိုရင်အဲ့လိုစပြီးဒီလှုပ်လှုပ်တော့ကတအားပြောခံရတယ်အခုလည်းပြောခံရတာပါပဲနော်သူကဘာပြောလဲနင်ဒီအလုပ်ကိုလုပ်မှာတေချာလားနင်ဒီအလုပ်ကိုမျက်နှာတေချာလားတေးကြတယ်ဆိုလို့ရှိရင်ပထမတစ်ချက်အမှုပညာကိုစော်ကားတဲ့အလုပ်မျိုးလုပ်ရမျိုးပဲတော့မှမလုပ်နဲ့နောက်တစ်ချက်နင်တီးခံနိုင်ရမယ်ဝေဖန်တမျှလည်းနင်ခံနိုင်ရမယ်လူဆိုတာအမျိုးမျိုးပဲအဲ့ကြတော့အဲ့အရာတွေကိုခံစားမယ်သိရမလားဟိုတုံ့ပြန်မယ်ဆိုရင်တော့နင်ဒီအလုပ်ကိုမလုပ်နဲ့တဲ့အဲ့ကြတော့ဆွေအတက်နိုင်ဆုံးတော့ဆွေလည်းလူပဲကွာတခါတလေတော့လည်းဝမ်းနေရမျိုးရှိတယ်ဒါပေမဲ့လူဆိုတာလည်းအမျိုးမျိုးရှိမှာပဲလေကိုကလည်းသူတို့နေရာနေပြန်စစ်စားကြည့်လိုက်တယ်ကွာအဲ့လိုမျိုးပေါ့ဝေဖန်တိုက်ခိုက်တာရယ်လို့မဟုတ်ပါဘူးလူဆိုတာတော့အမျိုးမျိုးပဲပေါ့အမရဲ့အဲ့ဒါစိတ်ဆိုးလို့မှမရတာကျွန်တော်ခွီပဲခွီတာပါကျွန်တော်ပြောရင်ခွီပဲခွီတာဆဲလီချိုသေးချိုဆိုတာဆွေရပြောပြမယ်ဆွေကဒီလုပ်ငန်းကိုလုပ်နေရဖြစ်တဲ့တော့သူတို့နေတယ်ပဲပတ်သက်ရမှာလေဆွေသဘောတရားတစ်ခုอ่ะကွာဆွေကအခုချိန်မှာကွာဆွေလုပ်နေတဲ့လုပ်ငန်းကယတနာတွေရောင်းပေးရတယ်ဆိုလို့ရှိရင်ကိုရဲ့အလုပ်ရှင်ကိုရဲ့အလုပ်ရှင်တော့ကိုကချိုးမရမယ်လေကွာဟန်ဆောင်တော့မဟုတ်ဘူးပေါ့ကိုကကိုရဲ့အလုပ်ရှင်တော့ကောင်းကောင်းမွန်မွန်ကိုဆက်ဆံရမယ်ကွာသဘောတရားတကူကကျမပြောတာထေးချိုးဆိုတာမျိုးကကြတော့ကိုနဲ့လည်းမပတ်သက်ဘူးဘာမှလည်းခင်တာလည်းမဟုတ်ဘဲနဲ့တက်တက်ကြီးကိုသွားပြီးတော့သိရမလားဟိုဖော်လန်ဖားနေရမျိုးတော့မင်းတို့မလုပ်ဘူးအာမခံတယ်အဲ့ဒါကြောင့်မို့လို့ကျမတစ်ခေါက်ကဆိုလို့ရှိရင်ဒါကျမပြောပြမယ်နော်အဲကျမအဲ့ဒါကြောင့်လည်းတစ်ခါလေအကြောမာရလို့ပြောကြတာပေါ့အားလုံးကပွဲတစ်ခုမှာတထေးတစ်ယောက်ကိုဝိုင်းပြီးတော့ဖားနေကြတယ်။ကျမကိုပြောတယ်။အဲ့တထေးကိုသွားနှုတ်ဆက်မယ်ထားတဲ့။ကျမပြောလိုက်တယ်လေ။နှုတ်ဆက်နိုင်မှုလို့။ကျမကလှုပ်ရှင်လည်းမဟုတ်ဘူးလို့။ကျမလည်းအဲ့လိုမျိုးဝါသနာမပါဘူးလို့။အဲ့လိုမျိုးအကျင့်ကြောင့်မလို့ကျမကလေ။တခါတလေကြတော့ဟဲ့ဒီကောင်မလေးကတော့မကြိုးဘူး။ဘာညာနဲ့ထေကြမဟုတ်ဘူး။ကျမ
จม้าเนี่ยอลุลงเนี่ยหลูจ้ะเนาะจม้าเจซุရှင်เลยဒါကြတော့ကောင်းကောင်းမမောဆက်ဆက်နေဆက်ဆက်ရမှာဗောကျန်တဲ့ဟာကိုတော့လိုက်ပြီးတော့จม้าဖားမနေဘူးအတေးကြတယ်ဆဲလေးချိုးဆိုတော့လည်းပြပြမယ်အနုပညာရှင်တွေကိုချစ်တာจม้าကจม้าကိုလည်းအခုဒီလှုပ်လှုပ်နေတာအဲ့ကြတော့အချင်းချင်းလိုအပ်တာမှန်တယ်မြတ် จม้ากูนี่ย่าล่ะสิเลยกัวไอ้จ้ะตรุอกูนี่ตาวน่ะสิแม่นลีล่ะโหลโหลอัดตาสวยจม้าเลิกไปเลยไอ้จ้ะจม้าโหเขียนย่าเลยจม้าใส่ยิงโหติเลยจม้าอู้บ่มากูนี่ไล่တော့บาเปลี่ยนย่าแม่สวยเลยใส่จม้ามาบ่สิอยู่จม้ากูนี่ไล่ตาเว้ยสิล่ะจม้าตรุเจ้าเปลี่ยนย่าได้บาดิบ้ามาจม้ามาบ่สิอยู่จม้าโจซ้ํามุ้งเนี่ยแหละเว้ยจม้ายงกั่นยัดติล่ะไอ้จ้ะรออาล้องอ่ะอ๋อดีตุดีโหลอัดโหลอัดโหลเขียนน่ะบ่ฮู้ซ
งานนี่ไม่รู้แฮ่สั่งมาเลยจะมาไปว่าจะมาไล่ปีรออันที่สุขเนี่ยเราไม่หอบบุหรี่เนาะอันที่ก้าเลยคุณอาไอ้เที่ยวเซรีโซเดจะมาเอาเลยจะมาแบบแบบไหนแลนด์เบสีเด้ดาวเนี่ยหลัวอ่ะสาจะมาสู่ชิดเด้ตี้เด้มาลงลงสู่จะมาเลยอะคู่หลอมอยู่อลุเตะลงเนี่ยล่ะไอ้ตูรู้เนี่ยมิตรตาเนี่ยอายไปแล้วเนาะไอ้ล่ะกูจะมายงฉีเด้หมายถึงจะมากะโลอัตตาแม่นะเนี่ยจะมาชาท่าได้แท้อ่ะเนี่ยพี่รออปอยังไม่หอบกูจะมาเปียๆแม้ Facebook ปอมาตีนี่มาอะหลูหมอบกูเลยจะมาหลุท่าล่ะแหละอายจีเว้ยจะมาสู่ซีเด้ดิอุบมาจะมาไอ้ปอเนาะซีดิมาโหยันนาปูซีโหไดมอนด์พลาซ่าชื่ออ่ะซีเด้ดิสู่จะมาอกုံลงตีเด้จม้าอโกลงโหลโลราဆိုလို့ရှိရင်จอญาပေးတယ်သူတို့ဈေးရောက်မကောင်းဘူးဆိုလဲရိုက်ပေးတယ်จม้าပြောပါလေဆယ်လီမတိတာမဟုတ်ဘူးဈေးတယ်လည်းတိတယ်လမ်းပြတောင်းတယ်ကလေးဆိုတိရပါလို့ဆိုသူတို့အယုတ်တွေဝေထားတော့ကြတော့မှတ်မိနာမအိမအိအယုတ်မပေးတော့ဘူးလားတခါတည်းခောက်ကြအဲ့လိုမျိုးစိတ်ပြောပြတာဆွေဟာဟိုလေဒီအခုလို့အလုတ်လုတ်နေရတာလေဒီလှူတာတန်းတာသူများအပေါ်ကိုကျမပြီးတော့မြင်စီရစိတ်မရှိဘူးမနာလိုခြင်းမရှိဘူးသူများအပေါ်မကောင်းမပြောဘူးမနိုင်ဘူးကျမအားလုံးကိုတန်းတူဆက်ဆက်တဲ့သဘောတရားတစ်ခုကတအားနာမည်ကြီးနေတဲ့လူတယောက်ကိုပို့ပြီးတော့လည်းမဖားဘူးကျမချစ်တဲ့လူပဲကျမနေရကျမချစ်တဲ့လူဆိုလည်းအကုန်လုံးတိကျပါလေငိမ့်တော်တို့တိရမလားဗညာတို့ကျမတန်ငယ်ချင်းနေအေးမိုင်းပေါက်စီတို့ဒါပဲရှိတာပါကျန်တဲ့လူကတော့ခင်းနေဆိုတာကအရင်ကတည်းကဒါအမှုပညာလုပ်တဲ့လူတွေသူတို့တွေကအမှုပညာလုပ်ကြတော့တိတာပေါ့နော်မုံတဲ့လူလည်းအပြစ်ပြောလို့မရဘူးအဲတခုခုဆိုရင်ဒီဟာကြီးဆွေမျက်နှာကြီးတက်နေတော့ကြတော့လေလူတွေကကြည့်ဒီသားခွက်ကြီးမကြည့်ကြတော့ဘူးလေအဲ့ဒါတော့ကိုချင်းစားတယ်လေကျမလည်းမဖြေတော့မရဘူးဖြစ်နေတာဟိုအလုတ်လုံနေရတာဆိုတော့ဟိုဒီလိုပေါ့ဒီမက်ကလေးကိုပုတ်ပုတ်ပြီးတော့ဖြေးနေရတာပေါ့နော်အကိုရက်နဲ့အညီပေါ့ဒီလိုလေးပေါ့ necklace ဆိုတာအဲအဓိကငါမသူတို့ပြောသလိုငါမဟုတ်ဘူးသူတို့ကလည်းငါအကြောင်းကိုဒီ၄၅မိနစ်စာလေးကြည့်ပြီးတော့ပဲဆုံးဖြတ်ရတာဆိုတော့သူတို့ကလည်းအပြစ်မရှိဘူးလေအာမြင်တဲ့ဟာကိုပဲပြောမှာပေါ့အဲ့ဒါကိုလိုက်ပြီးတော့ဟိုဟာဖြစ်လို့မရဘူးအဓိကကိုဒီအတက်နိုင်ဆုံးစိတ်ကောင်းကောင်းထားရတယ်ပြီးလို့ရှိရင်ပြောရဆိုတခါတလေဝမ်းနေတာမျိုးတော့ရှိတယ်ဒါပေမဲ့လည်းဒါကိုရကန့်တရားပဲပေါ့နော်ကျမရကမပြောက်သေးဘူးဟိုနေ့ကသွတ်စစ်တော့ကြတော့၃လလောက်ဆေးသွေးကျဲစီကျမထက်တော့ရမယ်ကျမအခုအမှန်တည်းပြောကျမတွက်လက်နေရတာမြင်ကြတာကျမပြဲမိဆိုရင်လေခြေတလုံးကြီးကလေအဲ့လိုကြီးပြီးတော့မှခြေတော့ကြီးကရောင်ပြီးတော့ပြန်ရတာဒါပေမဲ့ကျမမှာကျမကလေးလေးရှိသေးတယ်လေကျမအလုပ်လုပ်ရမယ်တော်ပါလို့ငိုငိုချင်ကျွန်တော်ကတော့ဘာလို့လဲ။ဒီခါကျရင်ဘယ်မှာလဲ။ဘယ်နဲ့အားနေမှာလဲ။ဘာလို့လဲ။ရုပ်တရက်ကလေးနဲ့ပတ်သက်တော့ဝမ်းနေပါလို့။ကျမအပြောခံနိုင်တယ်။ဘာလို့လဲဆိုတော့ကလေးတွေလှုပ်လှုပ်ရအောင်မ။ဟိုပြရမုံနော်။မပြောပြအောင်။သူ့အမေအမေအတွက်ဟုတ်ကုံယူနေရတာတို့ပျော့ဝမ်းသာနေရပဲမြင်စေချင်တာဘယ်တော့မှမငို။အော်အဓိကလေဘလို့အကုန်လုံးခက်ခဲတယ်ကွာ။ဒါမဲ့ဘသူမဆိုးအတင်းထားပါလို့အကုန်လုံးကိုယ်တွေမဟုတ်ကိုယ်တက်ခက်ခဲလူတွေအများကြီးပဲ။ကိုယ်တက်ခက်ခဲတဲ့ single mom တွေအများကြီးပဲ။အဲ့ကြဘာမှအားနဲ့အားငယ်ကြမလို့။အဲတော့ single mom ပဲဖြစ်ဖြစ် single parent ပဲဖြစ်ဖြစ်ပေါ့။အားငယ်ကြလုံးဝမလို့။အာအတင်းပြီးကြိုးစားကိုယ်ကလေးတွေလည်းကိုရှေ့ဆက်ရအောင်မ။ကိုမိသားစုတွေလည်းကိုယ်ရှေ့ဆက်ရအောင်မ။အဲ့ကြတော့ဘာပဲပြောပြောဆိုရတော့အမုန်းမရှိဘူး။ရဲရမြပြောပဲသူ့ရဲ့ပိုင်းလေဟိုအလုတ်ကလေးတွေဆက်နေတော့ကြတော့အင်တာဗျူးမှလည်းသူ့ကိုတောက်လျှောက်မြင်နေရတယ်လေမျက်စိနောက်သွားလေကြားမှာပဲလို့နားလည်းမေးကြပါအလုတ်ဖြစ်နေလို့ပါလို့